ပြောသလိုနေပါကွယ်ကိုကမင်းရဲ့ချစ်တော်ချစ်ဆုံးတယောက်ဖြစ်နေရင်လည်းမင်းပြောသေးမယ်ဝေဒနာတွေတော့ကိုလေးမင်းလေးအားပေးရဲ့သူကိုပိုင်ဆိုင်တော့ပြောစရာဒုက္ခများတွေ့ဖြစ်စေမယ်ချစ်လေးရဲ့ပြောသလိုနေပါကွယ်ကိုကမင်းရဲ့ချစ်တော်စမ်းသပ်ခွင့်တစ်ခုဖြစ်နေရင်လည်းမင်းပြောနေမယ်သိကြပါတယ်ဒီမှာမင်းလေးအတွက်မမရှိဘူးကိုပိုင်ဆိုင်တော့ကျင်နာခြင်းကမင်းကိုအေးမြစေလေပြောလို့နေပါကွယ်ကိုမြဲပြောမယ်ဒီတယောက်တည်း